မင်္ဂလာပါရှင်ကင်းထင်းချုံနယ်မြေအတွင်းတောင်ကြားရေနဲ့မြေပြိုမှုတွေကြောင့်စစ်ပေးရှောင်ဒုက္ခတွေတူတေဆုံးပြီးပစ္စည်းတွေပျက်စီးခဲ့ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းဒီပေါ်မြို့နယ်ရှမ်းလက်နက်ကိုင်တပ်ဖွဲ့သား တရုတ်မြန်မာနယ်စပ်ကချင်ပြည်နယ်ကရင်ရိုထင်းကျုံနယ်မြေအတွင်းစစ်ဆောင်စခန်းတစ်ခုမှာတောင်ကြားရေးကြီးပြီးမြေပြိုမှုတွေဖြစ်ပွားခဲ့တဲ့အတွက်စစ်ဆောင်အမျိုးသမီးတူဦးတေဆုံးပြီးစစ်ဆောင်တွေရဲ့နေအိမ်စစ်တုံးအိမ်ပျက်စီးသွားတယ်လို့စခန်းတာဝန်ရှိသူတွေနဲ့စစ်ဆောင်တွေကပြောပါတယ် တရုတ်မြန်မာနယ်ဆက်ရှိကရင်ဌာနချုပ်ဟောင်းလိုင်စင်အနည်းရှိမကားရဲ့စစ်ဆောင်စခန်းမှာဩဂုတ်လ၁၂ရက်နေ့မနက်ပိုင်းလောက်မှာမိုးတဲတဲထန်ထန်ရွာခဲ့တဲ့အတွက်တောင်ကျချောင်းရည်ကြီးပြီးနေအိမ်တွေပေါ်မြေပြိုကျလာခဲ့ပါတယ်။ဟုတ်ကဲ့ဒီနေ့ရှိနိုင်လို့ရနေစီတောင်မြေပြိုကြီးမိုးကြီးလို့နဲ့တောင်ပြိုကအမျိုးသမီးတစ်ဦးရဲ့သူ့ရဲ့အိမ်ကိုသူတို့ပြောရမှာရေအမျိုးရေပေး ที่เราเองเนี่ยกลุ่มเจ็ดสิบตัวเลยที่ชื่อเอ็งตาเอ็มยูสมิโอเลยเองเจ็ดสิบนาทีมีลูกเนี่ยอาเซสคงได้เองเจ็ดสิบตัวแล้วสิลูกที่ชื่อเอ็งยามแม่หายแล้วที่ช่วยเจ้ายามแม่นอกจากอันเดียจะยาวในแม่เองเลยกลุ่มสิบสิบตัวก็ทั้งสองเอ็มสิบ စခန်းထဲကနေအိမ်တချို့လည်းပျက်စီးသွားတဲ့အတွက်နီးစက်ရာဆွေမျိုးတွေရဲ့အိမ်မှာခဏတွားနေနေရတယ်လို့ပြောပါရယ်။ဩဂုတ်လ၁၂ရက်နေ့မနက်ကဖြစ်ခဲ့တဲ့မြေပြိုမှုကြောင့်စစ်ဆောင်တချို့ရဲ့ပစ္စည်းတွေပျက်စီးခဲ့ပါရယ်။လုံးလုံးကိုပျက်စီးသွားတဲ့အိမ်ကတော့ရှိအိမ်။ဒီခါကအစဆီလို့ရဲ့ဆောင်းတွေအဝတ်အစားတွေကအစကုန်လုံးပျက်စီးသွားရယ်။ဒါနဲ့အဲ့အိမ်တွေကတော့သူကပျက်စီးရဲ့
Magaya session of the can and need to Moya Nida, Lea La Shibi Pippi, Dini a Chenile, Moli Wada, a Chenia, Say Chaya and Eta Machine Dre, Session Rea, Tonja Chow Yiri, Tamma Jala Mago, so in Nijaya Bare. Akuni Tonja Chow Yi Jimu, Mibio Muga, Sipi Lare, Senito Kalama, Patmason, Jim Pidalo, Sakani Piduria, Pio Bare. Akuni never said the year of Fujima, how money is lost. Simina. ကျင်းမှုကြောင့်အာမျိုးရှင်ဖြစ်ဆောင်ဆန်းကလူတွေတောက်ရဲ့ရေကံတွေကပုံလုံးဖြစ်စည်းသွားတယ်ပြီးရေတိုက်ရေပုံလုံးဖြစ်စည်းသွားတယ်ဒီဖြစ်ဆောင်ဆန်းအဖဲကလမ်းတွေအကုန်ကြီးတွေနောက်ဆက်တွဲအခက်အခဲတွေဖြစ်တဲ့အစားအသောက်ငွေကြေးနဲ့လမ်းပန်းဆက်သွယ်ရေးတို့အတွက်စိုးရိမ်နေကြရပါတယ်။မကောင်းရဲ့ဆစ်ဆောင်စခန်းကဆစ်ဆောင်အင်ဟောင်းစုလေးရ20နဲ့လူဦးရေစုစုပေါင်း2000ကျော်ရှ
ဒီနေ့အတွက်တိရခန့်ရွာသား၃၀၀ကျော်လောက်စပယ်လို့ရဖို့ထွက်ပြေးနေကြရတယ်လို့တိရခန့်တွေကပြောပါတယ်။ ဩဂုတ်လ၁၀ရက်နေ့မနက်ပိုင်း၆နာရီလောက်မှာရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ ရှယ်လက်နက်ကန်တဲ့ဘွဲ့ကြောင့်အဲ့ဒီတိုက်ပွဲကြောင့်ဒေတာခန့်ရွာသား၃၀၀ကျော်ဟာအနီးမှာရှိတဲ့ကောင်းကောက်ဖုံးကြီးကျောင်းမှာထွက်ပြေးလာရတာဖြစ်ပြီးတက်ကြီးရွယ်အူတွေနဲ့လာသားအရွယ်ကလေးငယ်တွေလည်းပါလာကြောင့်အခုချိန်မှာနေထိုင်စားသောက်ရေးအတွက်အခက်အခဲတွေရှိနေတယ်လို့ဒေတာခန့်တွေကပြောပါတယ်။ခိုးဝင်-19ကပ်ရောဂါကူးစက်မှုတွေကြောင့်ကန့်တတ်ထားတဲ့စီးမျဉ်းစည်းကမ်းတွေအပြင်တ
ဒီနေ့အချိန်မှာမိုးရွာနေတာလေးရက်လောက်ရှိပြီဖြစ်ပြီးဒီနေ့အချိန်တမတော်DKBA စစ်ဦးစီးချုပ်အတစ်တရားဝင်မတင်မြောက်နိုင်သေးတဲ့ဂျာကာလာမှာအဖွဲ့ရဲ့စီမံအုပ်ချုပ်မှုအပိုင်းကိုဗဟိုအလုံးမှုဆောင်ကော်မတီ EC ကရာယီဦးဆောင်သွားမယ်လို့ပြောပါတယ်။
ส่วนหลายล้านนักเสตย์ยังนี่ก็ดีเคบีเอสอุซิโชโบโชจีสมุชิฮะโควิด-19ยุคนี้ก็ยังต้องเห็นบีตุนียามาเสอุซิโชอัดเจอซาโตคันอพอัดเจอและตลอดเช้ามาโควิดก็ยุคจังคีดวาลาโปเคเคเน่อพวกเสียดเวนเสียเวมาพิลล์ไนน์เดย์จากกาลามาอีซีคอมเมดี้ก็อพวกกูซีมาโอโชดรามาพิเดลูดีเคบีอพวกเย่ตั้งสัญญาตั้งพวกเวนิโกเปโปเรจจาวจ้าสายตียาบาร์ ผู้ช่วยสมุชเชียร์ลิลเลนียาโกพัสซิปองยาดูอุซิโชกันในตะวันยูดรายมาพิบิมเล่ดูเสอุซิโชเนียมาซาโตคันดรายมาตัวด้วยแต่สัญญาการส่งเรียอัติชาตุยส่งสุนีพิมาวิเชติมยาวยามาพิเดลูเลตียาบาร์ อสวัสดีเคบีกังสังเด็บยังเลยยุ่ยเจติมยาวในพวกอพวสีจวนสีเวจิโกที่ล่างกงใบมาจิมบานในพวกมิโอเลนทามิเมเลคบีกุสมุเชนีบอมมูดีบีพยองเลจิมบานในเนลูเลดีเคบีพักกับสุบาร์ดีเคบีเสอุสิโชโบโชจีสมุชิฮา คุยยกกับกูสักขยามุจ้าพี่เคเดสโซนไลน์นั้นสัตย์เย็นยันในปังอ่ะยังคงมีมิงลาดงสิสิโยมาเสกูตามุขยูนิเซนด้วยกวนลงตัวเคราพี่บาร์เอติดเด้งโอ้เกี่ยนเด้งสิงอ่ะปีปูทาราพี่บาร์เอ KNU ဖပုန်ခရင်တမဟာငါမှာစွန်လိုင်းလာအတွင်စစ်ကောင်စီတပ်ဖက်ကဗမှုကြီးတယောက်အပါဝင်63ရောက်ကြာဆုံးခဲ့တယ်လို့ KNU တမဟာငါရဲ့လစင်မှတ်တမ်းမှာဖော်ပြထားပါတယ်။စွန်လိုင်းလာတည်ရနေရစာပြီး32တည်ရနေအထိ KNU ကရင်အမျိုးသားအစည်းအရုံးထိန်းချုပ်နေမည်မူတော်ခိုင်မှာနေမည်ခန့် KNU တမဟာငါအုပ်ချုပ်ရေးနေမြေအတွင်စစ်ကောင်စီတပ်ဖက်ကနေမြေစိုးမိုးရေးအတွက်စစ်ရေးလှုပ်ရှားမှုတွေအဆက်မပြတ်လှုပ်ဆောင်နေတာကြောင့်အခုလိုပြစ်ခတ်တိုက်ခတ်မှုတွေဖြစ်ပွားရတာဖြစ်တယ်လို့ KNU တမဟာငါဖက်ကဆိုထားပါတယ်။စွန်လိုင်းလာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းKNU တမဟာငါဖက်ကလည်း3ရောက်ဒဏ်ရာရရှိခဲ့တဲ့အပြင်ဒေသခံ3ရောက်သေဆုံးပြီး4ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ အဲ့ဒီပြင်စစ်ကောင်စီဘက်ကဒေသခံအရက်သား၄ဦး၅လုံးကိုမိရှုဖြစ်စီခဲ့တယ်လို့ကြေးရွာအတွင်လက်နေကြီးပြစ်ခတ်မှုကြောင့်၄ဦးတလုံးကြီးထိမှန်ပြစ်စီခဲ့တယ်လို့လဲ KNU တမဟာငါထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။ပြီးခဲ့တဲ့မေလ၊ဇွန်လနဲ့ဇွန်လိုင်းလ၃လအတွင်း KNU ထိုင်းနယ်စစ်ရှိKNPP ထိန်းချုပ်နယ်မြေထက်ကစစ်ဘေးရှောင်စခန်းတစ်ခုမှာစာတင်ကြောင်းစာတင်ဖွင့်လှစ်နေပြီးအကူအညီတွေလိုအပ်နေတယ်လို့သိရပါတယ်။အဲ့နေရာကတော့တမတော်ကအနာသိမ်းပြီးနောက်ကင်းနီပြည်နယ်ထဲမှာတိုက်ပွဲတွေဖြစ်ပွားလာတဲ့အတွက်ဗီဒီယိုတွေထွက်ပြီးတင်ဆောင်ကလာရောက်ခုံလုံနေတဲ့စစ်ဘေးရှောင်စခန်းဖြစ်ပါတယ်။ ကလေးတွေအတွက်အကူလာမှာစာတင်ကြောင်းစာတင်ဖွင့်လှစ်ပေးပြီးကျောင်းတုံးတင်ထောက်ခုပစ္စည်းတွေကျောင်းဆောင်တွေအဓိကလိုအပ်နေတဲ့အပြင်ကျောင်းဆရာဆရာမတွေလည်းလိုအပ်နေသေးတယ်လို့တာဝန်ရှိသူတို့ကပြောပါတယ်။ကျောင်းဆောင်လေးဆောင်ဆောက်လုပ်ထားပြီဖြစ်ပေမဲ့ရရည်အဆောင်မှာစာတင်နေရတဲ့အတွက်လိုအပ်နေသေးတာဖြစ်ပါတယ်။ CDM ပြုလုပ်တဲ့ကျောင်းဆရာဆရာမတွေကပါဝင်တင်ကြားပေးနေတာဖြစ်ပြီးတင်ကြားရေးပိုင်းတွေကကွာခြားတာတွေရှိပေမဲ့လည်းတက်နိုင်တဲ့ဖက်ကနေတင်ကြားပေးရမှာဖြစ်တယ်လို့ CDM ဆရာမတယောက်ကပြောပါတယ်။စွန်လိုင်းလကောင်အထိကျောင်းလာအပ်တဲ့ကျောင်းသားဦးရေ265ဦးရှိပြီးအကောလအတွင်းမှာထပ်မံကျောင်းလာအပ်နံတဲ့သူတွေလည်းရှိသေးတယ်လို့သိရပါတယ်။ အဲ့ဒီစစ်ဘေးရှောင်စခန်းမှာစစ်ပြေဒုက္ခတဲ့တထောင်ကျော်လာရောက်ခုံလုံးနေကြတာဖြစ်ပါတယ်။ဒီတဲ့တဲ့ကိုကနယောက်ဝတီတိုင်းတဲ့တင်ထဏာကပေးပို့ထားတာဖြစ်ပါတယ်။ကင်းနီပြည်နယ်ဖရူဆိုမြို့နယ်အတွင်းကင်းနီတပ်မတော် ကင်းနီအမျိုးသားများကာကွယ်ရေးတပ်KNDF ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဖြစ်ပွားနေပြီးဒေသခံအုပ်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့စစ်ကောင်စီတပ်ဖက်ကလည်းတည်ဆုံမှုတွေရှိနေတယ်လို့ဒေသခံတွေနဲ့KNDF တာဝန်ရှိသူတွေကပြောပါတယ်။အကောလာစစ်နယ်ရဲနေရနေ17ရက်နေ့အတွင်းတိုက်ပွဲတွေဖြစ်ပွားနေတာပါ။အကောလာစစ်နယ်ရဲနေရနေ17ရက်နေ့အတွင်းတိုက်ပွဲတွေဖြစ်ပွားနေတာပါ။အော်စစ်ကောင်စီဖက်ကတော့လက်နက်ကြီးရန်တမ်းပြီးတော့အမယူတာပေါင်းတက်ထိတယ်။နောက်ယူတာတယောက်က
le mau ma ti de da ka le ne ji ti da bo so lo ta ti da mo bo so lu thu se ka le ne ji sa ti da bo le ha आनाराय से कांसी तफ़ा का पीटू रे नेरे युवा फ़ागो लन्नजी लन्नगेरी ने सताई यंत्र पिके केरे अटुआ अकुलो ठीक है दया याशी केरा पिक बारे नाउ बी ने इंत चोले प्यासी को नेलो डिला कन्वे आप यो बारे प्रसोमियो ठेक लुडो जीवा ने पिक बाके रे ताई पैठे मा से कांसी तका गाउ ते सोमी तंउ दया याशी केरे लो केएनडीएफ तदेने प्यांचाये का अकुला सने येने मा तदेन ठो प्यां था बारे किनी तमरो के किनी अम्योरा म्या का कोई एक केएनडीएफ पुपांग तपोड़ी ने सिकांसी तडो जा तये डे नियान निया ताई पे पिपा के लो केएनडीएफ तावन शिडुआ ब्योबारे दिल्ली करो दिए करो दिमने खाओ बे ने निया पी रजे एक डाला ना तुरे युआ तनिया ये चलो लो जिप्पे युआ तिवान नमे बाकुलें भी นั่นเนี่ยพี่ล่ะบอกว่าเราดูนี่แต่ป่วยแต่ป่วยพี่เลยแต่มันนั่นเนี่ยป่วยพี่เลยบอกไม่บอกเออที่อีเนี่ยเกี่ยนเนี่ยผู้ป้องวิโดตายที่จะไปมาสกังสิตะกะจ้าสมุทรโชชีบีเกเอเคเอ็นดีเอฟผู้ป้องตัดเรื่องนี้เนี่ยแล้วเนี่ยจะโชว์เลยเต็งสียามีเขเรลูกเปล่าไปเกี่ยนี่ปีเนี่ยเตรียมสกังสิตะกะเอ็งอาโตเจนีราจ้าแต่ป่วยเปลี่ยนทางลานายเดลูเลยเปล่าไปที่เนี่ยเตรียมมาสกังสิตะกะเอ็งอาลงยี่เนี่ยเหมือนอะไรจะรู
ဒီနေ့ကတော့ဒီမနေ့ဒီကုရီရိတ်ခါတွေပို့ပို့နေကြတယ်သူတို့ကလည်းဒါစီကောင်စီကဘောဆိုတော့ဒီနေသားကတော့ကျွန်တော်ဒီနေမှာတက်ပေါ်တွေဆက်လက်ပြင်းထန်ဖို့ပဲရှိတယ်ဆိုတော့အရေးရောင်ပြလိုက်တဲ့ပုံမျိုးပါပဲ ဒီမော့ဆိုတဲ့ဖရူဆိုမြို့နယ်ထဲအခုရပိုင်းအတွင်းစစ်ကောင်စီတပ်ဖက်ကအင်အားတိုးချဲ့မှုတွေပြုလုပ်နေတယ်လို့အောက်ကလဆန်းကနေဒီကနေ့ထိကင်းနီပြည်နယ်ထဲမှာတိုက်ပွဲအကျဉ်းရေ20နီးပါးခန့်ဖြစ်ပွားခဲ့တယ်လို့ KNDF ကပြောပါရယ်စစ်ကောင်စီတပ်ဖက်ကကြားပီနယ်ထဲမှာတောက်လျှောက်စစ်အင်အားတိုးချဲ့ဖြစ်တည်နေတဲ့အတွက်ကင်းနီတပ်မတော် KA ကင်းနီအမျိုးသားများကာကွယ်ရေးတပ်KNDF ပူးပေါင်းတပ်ဖွဲ့တွေနဲ့မကြာခဏပစ်ခတ်မှုတွေတိုက်ပွဲတွေဖြစ်ပွားနေရတာဖြစ်တယ်လို့ဆိုကြပါရယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုက